าสัตย์ยิ่งเนาะมาสวดเล่นๆอีกบ่เนาะเล่นๆซื่อๆอีกเนี่ยโหโหปี้ทัวร์มาสวดเลยวันแน่ล่ะบ่เนาะดังแม้แล้วอกุโลส่งมาในคาจารอเปียวว่าเลยโหบลูคอมเลยอ้าฉี่ว่าบ่เนาะอะพี่มาฉิจ๋าเลยพี่พ่อยังฉิจ๋าล่ะโหอม่าเนี่ยจ้าเลยไอ้หลูนี่ย้ายด้วยมั้ยสุเลยม่านี่ม่าเปียวมั้ยเนาะงานี่ม่าลงมาเนาะอะเนี่ยจู่ๆพี่ก็เปียวอ่ะแล้วบ่รู้เลยสอจ้องจ้าอ้าน่ะดิไอ้หลูจู่พี่ก็โหจู่เปียวจู่หนี่เลยโหแม้แต่จีหนีจ้าเว้ยอมเซ้นบ่มาสุไอ้หลูปี่พี่ก็ซะนอกพี่เนาะอมตะยะก็อายไปเว้ยเออถ้าแน่โทราสุรุษิอมตะยะก็เลยไอ้ถ้าโหบลูคอมเนี่ยไอ้เฉียงอ่ะอสิทธิ์ผิดนี่แหละอสิทธิ์ปะเนาะอสิทธิ์ကြီးผิดนี่แหละဆိုတော့လေအမအဲ့တော့အရန်စိတ်ဘူးတယ်ဟိုအမကြောင့်တခုဖြစ်မှာကြောက်တော့အဲ့ဓာတ်ကိုရှောင်ထိုးတာပေါ့เนาะနောက်ခေါင်းနဲ့ဖိတာလဲအဲ့လိုပဲပေါ့မျက်နှာကိုဖိနေမှာဆိုတော့ဒီကင်မရာဘက်မှာတော့ဖိနေတယ်ပေါ့ဒါပေမဲ့ဒီဘက်ကိုတော့ရှောင်မေးထားတာပေါ့เนาะအဲ့လိုမျိုးဆိုတော့ဒါပေမဲ့ဓာတ်နဲ့ဟာကတော့တမင်ဟိုရှောင်လုံအောင်ရှောင်တလွဲပုံစံကိုထိုးပလိုက်တာမဟုတ်ရင်ဓာတ်ကြီးကယုံဝင်မကောင်းဘူးပေါ့เนาะဆိုတော့အဲ့လိုအမတ်တရားလေးလဲရှိရနောက်ဟန်နီချင်းဟန်နီချင်းလို့ရဲခေါ်တာဟန်နီချင်းဟန်နီချိုအမျက်ချင်းရတဲ့အခန်းလောက်တော့လေဆိုတော့ဟန်နီချိုမဟုတ်ဘူးလေဟန်နီချင်းနဲ့ပြီးတော့လေဟိုတော့လည်းရှိရသေးတယ်အမကလည်းဦးမွညိုပြောတယ်ဦးညိုမိုးရောမိုးရောပါဘူးဗျာ။ဗျာမြန်နေကရမ်းကြီးရတယ်။၃တော့၃နဲ့အဲ့အချိန်မှာကြတော့လေဟိုဆက်တင်ရလဲအဲ့လိုနောက်ကျတယ်ဒါမဲ့အဲ့ဟာကိုပဲဟိုအဆက်လေးချင်းအဲ့လိုမျိုးရိုက်လိုက်တာမျိုးပေါ့နော်။တကယ်အစ်စ်ကြီးနဲ့တော့အမားတို့ကားတိုင်းတော့မသုံးပါဘူး။အချိန်တုန်းကလည်းထိုးတာတော့ပါလို့လဲဟိုမသုံးထားဘူးပေါ့နော်။ဒါမဲ့အဲ့အချိန်မှာအဲ့အစ်စ်ကြီးအဲ့ဟာကြီးတစ်ခုပေါ့နော်။ဒါမဲ့လည်း तू ကဟိုတဲ့တဲ့ကြီးထိုးတဲ့ဟာမျိုးတော့မဟုတ်ဘူးပေါ့။ရှောင်ပြီးပုံစံလုံးဝမဲ့ဆိုတော့လေဒီဟာပဲရရနိုင်တယ်ဆိုတော့လှုပ်လိုက်တာအဲ့လိုမျိုးပေါ့နော်။ပြီးတော့နောက်စင်းတစ်ခုဆိုလို့ရှိရင်လေအဲ့မှာဟိုပါပေါ့ဟိုဆီယမစေးတိုက်ဖို့ဝင်လာတဲ့အချိန်မှာဖန်ခွက်နဲ့လေပင်းကိုစိုက်တာလေအဲ့တော့ဆိုလဲနော်အဲ့ဖန်ခွက်ကိုလေမောခွဲတကယ်ခွဲပြီးတော့လောက်ပါအဲ့တော့မမြနေလက်ထိမှာဆိုလို့ဒရိုက်တာသူ့ကိုယ်တိုင်ကင်ပြီးအဲ့ဖန်ခွက်ခွဲချလိုက်တယ်လက်ကြည့်သူ့ကိုယ်ဝါလေဟတ်တက်ကြည့်အဲ့ညာအဲ့ကွဲဝါမှာအဲ့ကွဲတဲ့အကွဲကိုမမြနေရအဲ့ဒါတိတ်လေးနေလေအဲ့လိုရှာမှာဆိုကင်ပြီးတော့မှသူပြန်လုတာအဲ့လိုဒရိုက်တာကိုယ်တိုင်နဲ့သူ့ကိုယ်တိုင်အဲ့လိုအနာခံပြီးတော့လုခဲ့တာဗောနော်အဲ့စင်းနေတော့ဆိုအဲ့အိမ်မှာလည်းအဲ့လိုပဲအိမ်ဖန်ခွက်ကဘာကြောင့်မန်းကိုမသိဘူးအမှဆိုအားနဲ့ခွဲတာပဲလုံးဝမကွဲပါဘူးထက်ခါထက်ခါရိုက်တယ်ဘလို့မှမကွဲပါဘူးဒါရိုက်တာကိုယ်တိုင်လည်းဝင်ရိုက်လို့မကွဲပါအနောက်ဆုံးကျတော့မှအဲ့လိုမျိုးခွန့်ဆိုအဲ့လိုကွဲကွဲသွားတဲ့ဟာမျိုးပေါ့နော်ဒါရိုက်တာလည်းဝင်ခွဲပြီးအဲ့လိုခွဲတော့မှပဲကွဲတယ်ဘာကြောင့်လဲမသိအိဖန်ခွက်တွေတော်တော်များများမကွဲခွဲကြခွဲဦးဖြစ်တယ်နော်အိစားကားမှာဒါအဲ့လိုအမတ်တရားတွေရောရှိတယ်ဒါမဲ့လည်းပြီးတော့မှအဲ့လိုခွဲတာတစ်ခုဒီလိုလက်ပြန်အမအဲ့လိုမျိုးတစ်ခုနဲ့ပြန်ဆက်ပြရတာပေါ့နော်မဟုတ်ရင်ဒီတစ်ချက်သေးရဆိုလို့ရှိရင်ဖြစ်သွားအောင်ဖြစ်နေရပေါ့အဓိကကတော့ဘာဖြစ်မလဲဆိုတော့ဟိုဟိုမကောင်းမှုဆိုတာစိတ်ကိုရမရှိဘူးเนาะကောင်းတာလုံးကောင်းတာဖြစ်နေမကောင်းတာလုံးမကောင်းတာဖြစ်ဒါကံကံကြီးအကျိုးပေါ့အဲ့လိုပဲပြီးရအဲ့လိုဟိုအကြီးကတော့ဟိုဘယ်လိုခေါ်မလဲအတိတ်ကဟိုကိုယ်ကိုလှုပ်ခဲတယ်ဒါကိုကပြန်လှုပ်မယ်အဲ့ဒီမှာဘာသွားတွေ့လဲဆိုတော့ဟိုကိုကအညှိုးတွေနဲ့ကိုကလှုပ်လိုက်တယ်ဒါပေမဲ့ကိုကြောင့်မလို့တခြားမဆိုင်တဲ့သူတွေပါအများကြီးထိခိုက်နေတာမျိုးတွေဖြစ်စီတယ်ပေါ့เนาะအဲ့ဒါကြောင့်အညှိုးအာကားတိုင်းဆိုတော့မထားကောင်းဘူးပေါ့ဟိုဒီမှာပဲတခုခုဒီမှာပဲရက်လိုက်တာကောင်းတယ်ဒါကိုကပြန်လုံးမှကိုသူတို့ခံရမှာမဟုတ်ဘူးမကောင်းတဲ့မကောင်းတာလုပ်တဲ့သူဆိုရင်သူ့အနေသူလောကကြီးကဖြစ်တယ်ပြန်ပေးမယ်ပေါ့နော်အဲ့လိုလေးသင်ခန်းစာရပါတယ်ဟောဟုတ်ပါတော့အဲ့လိုမျိုးလေအမကဒါမုံဝမယ်ဆိုတော့ဟိုလုံးဝမလျှော့လိုက်တော့ဘူးပေါ့နော်ဒီဟာကိုတိလဲတိတယ်တဆုံးလဲအဲ့လိုကိုကကိုတွေးထားတဲ့ဟိုဟာဒါတော်တော်စူးစူးဝဝတွေးထားလိုက်ပြီးတော့လှုပ်လိုက်တာဆိုတော့လေအဲ့လိုနောက်ပြီးတော့ तू ကဟိုအမကဒါရိုက်ရတဲ့လူဆိုတော့တိနေတာပေါ့နော် तू ကဟိုစိတ်ပိုင်းဆိုင်ရာနဲ့ပတ်သက်တယ်ပေါ့နော်ဒီဖန်နီချူကနောက်ဆုံးမှလည်း तू ယူမှာဆိုတော့ဟိုစလာတဲ့ကအမရဲ့မျက်လုံးကိုအမကနည်းနည်းလေးဟိုပေါ့ဟိုနည်းနည်းအမဲမျိုးထည့်ထားလိုက်တာအဲ့လိုနည်းနည်းဟိုဘလူးကောင်းလဲnormal လူတွေရဲ့မျက်လုံးမျိုးမနေထားတော့ဘူးပေါ့เนาะအဲ့လိုမျိုးလေးနဲ့ဆိုတော့ဒါဟိုနည်းနည်းတချို့စိတ်နည်းနည်းဟိုဝေဒနာရှိတဲ့လူတွေရဲ့မျက်လုံးနဲ့တူအောင်ပေါ့เนาะအဲ့လိုမျိုးလေးလည်းတွေးထားတာပေါ့အဲ့အလားမျိုးနဲ့တရုပ်ဆောင်ထားတာပေါ့ဒါပေမဲ့ဟိုအပြင်မှာကြတော့လဲကိုကကိုအခုအပြန်ကြည့်ရဲ့အချိန်မှာလဲဘယ်လိုဖြစ်သွားလဲမသိဘူးကြောက်တော့ကြောက်စရာကြီးပေါ့เนาะမအားပြီးပြင်တာတွေကလိုက်တယ်အញ្ញအဆင်ပြေတယ်မုံနဲ့ဒီအလုံးလောက်ရတာပေါ့နော်သူနဲ့ကိုနဲ့အဲ့လိုခုနလိုထိုးရတဲ့ကြိတ်တယ်အဲ့လိုမျိုးအခန်းကြီးဒီလိုကောင်းနေဖြစ်ရပါဆိုလဲဟိုအဆင်ပြေတယ်ကိုလောက်ရတာခံရတာလေဟိုသူ့ကိုပြောထားတယ်ဒါကိုကတော့နှစ်ယောက်ကတော့တိနေရောအားနာကြတယ်ဒါပေမဲ့အဲ့လိုအချိန်ကြလို့ရှင်သူ့မျက်လုံးတွေလည်းပြောင်းသွားတယ်ကိုလည်းပြောင်းသွားတယ်အဲ့တော့အတိုင်ဖောက်ညီတော့ပြိတက်ကြည့်ရတဲ့ဟာသူတို့နှစ်ယောက်တက်ကြတယ်ဆိုလဲကြည့်ကောင်းနေတာပေါ့နော်မဟုတ်ရင်လဲကိုတယောက်တည်းကြီးလဲလဲကြည့်မကောင်းဘူးသူနဲ့ပြန်လန်ပြောတာလို့ဆိုလဲအញ្ញအဆင်ပြေတယ်အញ្ញလည်းကြိုးစားတယ်တော်တယ်ပေါ့နော်ကိုလည်းသူ့စီကပြန်ပြီးကြည့်ပြီးတော့ပြန်အတူယူသွားတယ်လည်းရှိတယ်ပေါ့နော်ဟုတ်မအားလိုပြောမလဲလုံးဝ 100% အပြည့်ပဲအဆင်းနိုင်မှာတော့တခါမှမလျှော့ဘူးသူကြည့်ရင်အဲ့လိုသူတို့ဆင်းနေဆိုလို့ရှိရင်အဲ့လိုလေအာအဲ့ဟိုဆင်းနေဆိုတဲ့ makeup တွေပါလေလုံးဝမလှချင်ဘူးလုံးဝဘယ်လိုခေါ်မလဲသပင်စုတ်ဖွာနဲ့အဲ့လိုဒီအောက်အမဲတွေထဲနှကန်းနေမှုဆိုဘယ်လိုခေါ်မလဲမလှချင်ဘူးပေါ့နော်မလှချင်မယ်ဒီကိုရဲ့ဒီ item ကြီးကိုပဲပြင်ပြအောင်လို့လုံးဝစိတ်မြင်ထားတာပေါ့နော်အဲ့ဒါကြီးကအရမ်းမိုက်တယ်ကွာကြည့်ရတယ်ရိုက်နေတော့ကလည်းတော်တော်မိုက်တာထွက်လာပုံမိုက်တယ်
ฮัลโหลโหย้ายย้ายนี่ตรงอ่ะมากวาดจิ๋วเฮ้โหลมาถั่วไหลตลอดไม่มาเลยทีล่ะโหฉันน่ะไม่ทีนอะแล้วจิไมค์ซ้าไปตัวเลยมั้ยกูก็โหย้ายเนี่ยดูซะกูมูเนี่ยตุมูเนี่ยตริมาท้ามีอยู่อะแล้วจิだแม้ตะแกนะตีมาเปลี่ยนเลยจิฮะไมค์ดิฮะไมค์ดิฮะจ่ายเนี่ยจิ๋วเลยดิตะแกไมค์ดายังต่อจ้าเลยป่ะเนาะกูเลยสุแล้วจ้าดูอะเฉยมากูโรงอ่ะสุแล้วบ่ามาไม่ลงနိုင်เลยป่ะเนาะสกาပြောด่าซะอะคือสุตรุเนี่ยตุ้ยเนี่ยตะตาได้ผิดนี่แหละโหอ่ะป่ะเนาะอม่าตาลีลงอ่ะลิ้นเสร็จยันป่ะสุแล้วยังก้าวเลยดูสุแล้วป่ะเนาะโหลุกตัวด่าเลยบ่าดิเนาะยะดีป่ายนูบ่ารออะกုံลงป่ะเนาะสอโหจี้อ่ะล่ะเลยโหตะแกจักกะตูจองซูลีดิผิดนี่จ้าได้ดีไอ้อยวยมาป่ะเนาะนาวแทนเนี่ยรู้บ่ารอสุแล้วตูตั้วแต่กูเงยနိုင်โลผิดเนี่ยล่ะตูอ่ะไอ้โหปုံซันမျိုးเนี่ยสอตูเนี่ยกูเนี่ยပြောอ่ะได้เฉยมาสอแล้วกูมุ้งนี่ปลุบลาวซ่าตูลั่นเนี่ยล่ะตะแกลั่นเออว่าอกုံลงอ่ะตอจ๋าเลยป่ะเนาะคลี่อกုံลงตอจ๋าเลยเงินแลอัตติเลยเงินดีเลยยังแลตอจ๋าเลยภิ่วจู้แลจู้ซ่าจ๋าเลยป่ะเนาะตะเผ่ลงอ่ะลุงเงินดีภิ่วอกုံลงจู้ซ่าจ๋าเลยภิ่วไอ้หลูโหตื่นตะชู่สูรุจริงเลยอติ่มเป้ไฉ่ปูเปียวอ่ะแลน้าไม่ถ่าอ๋อไอ้หลูမျိုးชีดิคลี่จ๋าไม่เปียวไล่ลุจริงเออดิโลลิลุกจ๋าแมดิโลลิหญิไล่แมลิซื้ออ่ะโอเคโอเคโอเคซื้อลุ่มแมลุ่มแมซื้ออกုံลงอ่ะยังเปียวตะกาหน้าถ่องเนตอแลตอจ๋าเล็งๆเล็งมาเลยครับป่ะเนาะยังเจื้อสุเด่นเนไอ้หลูอาบีเหรอลิโหนอกภิ่วดิอสะแรงอ่ะป่ะเนาะอกูดิอาบีเนี่ยดูริโหแลยังเจื้อสุเด่นเนอกูมาตีวาภิ่วอาบีเนี่ยดูริแลยังเจื้อสุเด่นเนป่ะเนาะนอกภิ่วดิฮันนี่โชยี้โหแลน้าแลภิ่วอาบีจ๋าละขันเนป่ะเนาะเออไอ้หลูမျိုးดูริโหแลยังเจื้อสุเด่นมาเลยไอ้หลูอมารุปิมันอ่ะจูจูซ่าอ่ะจูนัดตาป่ะเนาะဟုတ်အဒီဇလန်းပေါ့နော်စမလွင့်ငင်းနဲ့အကုန်လုံးဒီထရီလာတက်တဲ့သုံးဝင်တေးတက်တဲ့အချိန်တည်းကဝန်းနိုင်ချက်ပြီးတော့အားပေးကြတယ်ပြီးတော့ဒီသုံးဝင်ကတခုချင်းစီရဲ့ဟို dialogue တွေအကုန်လုံးအလွတ်ရတယ်လွတ်ရအဲ့ဒီလိုက်လို့ကြပြစ်တက်တွေကလေအရန်ချစ်ဖို့ကောင်းနေပေါ့နော်ပြီးတော့ဒီကိုမြန်မာနိုင်ငံမှာရှိနေပြစ်တက်တွေလည်းမကအောင်နိုင်ငံခြားမှာရောက်နေရဲ့အဝေးမှာရောက်နေရဲ့မြန်မာရယ်ဆိုလို့ရှိရင်ဒီကောင်ကိုအားပေးကြရတယ်တခုတခါအေးအေးပြက်ခံပြီးတော့နော်ညဆိုရင်ဟိုတို့ဟို timeline အချိန်တွေမတူအောင်မှဒီပြုံးလေးကနေကြည့်ပြီးအားပေးကြရလဲတွေ့ရတယ်ပေါ့နော်အဲ့တော့လည်းတယောက်ချင်းစီကိုအားလုံးကျေးဇူးအများကြီးတင်ပါတယ်လို့တစ်ဖွဲ့လုံးပို့ပါဟုတ်ကျေးဇူးတင်ပါတယ်